ဒီကောင်လေးကကျွန်တော်တို့ foldable car sunshade cover လေးပါခင်ဗျာ ကျွန်တော် foldable ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီသူ့ကိုခောက်ထားလို့ရရပေါ့နော်ခောက်ထားလို့ရရင်ပြီးသွားရင်သူ့ကိုအလျားလိုက်ပြန်ဖြန့်ပြီးတော့ကောင်းအောင်ဖြန့်တောင်းအောင်နော်ဒီမှာတစ်ဖက်မှာကျတော့ဒီမှာကျွန်တော်ကျိုးပါတယ်ထပ်မှာရကျိုးပါတယ် ထပ်မှာကျတော့သူတို့ကျွန်တော်မှန်ဆိုအမှန်မှာကဖို့အတွက်ရည်ရတာဆိုတော့သူတို့ကျွန်တော်တို့ဒီဟိုပါမယ်ပေါ့နော်စုတ်ခွက်လေးပါမယ်ပေါ့နော်စုတ်ခွက်လေးစိုးကောင်းနော်ဒီစုတ်ခွက်လေးပါမယ်နောက်ပြီးတော့အလျားကကျတော့ကျွန်တော်တို့ဒီကောင်လေးက54လေးပြီ54လေးပြီဟိုဟာ ဆိုင်ကတော့ဒီလိုပုံစံမျိုးလေးပဲ။ပလေယာ54လမ်းမှာအနံ29လမ်းမှာပေါ့နော်။ဒီခေါက်လို့ရတယ်ကားဆန်ရှိတ်ကားပါလိမ့်မယ်ခင်ဗျ။ဖူဒီပဲကားဆန်ရှိတ်ကားပါပါခင်ဗျ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျ။